Hello. ဒီနေ့ကတော့ Douglas College ကိုတွားပြီးတော့ဗီဒီယိုရိုက်มาပဲဖြစ်ပါတယ်။အခုဒါကအိမ်ထဲကလမ်းထဲမှာပေါ့နော်။နောက်ခံ background က cherry ရော။အခုစပြီးအကြောင်းကိုတွားရမယ်လက်ခံပါ။ Follow my compass. Ain't move by. Okay. ဒါတော့ကျောင်းသားရဲ့လမ်းမှာနည်းနည်းစကားပြောလိုက်ရအောင်ပေါ့နော်။အခုကတော့ဒီနေ့တော့နေတော့တာပဲ။နေ့ sunny day လို့ပြောလို့ရတယ်။ဒါပေမဲ့အေးရောအဲ့တော့နေတာနေတာကိုယုံစားပြီးတော့ဒီရွာချိုးလိုက်တယ်ပေါ့နော်။မအေးလောက်ဘူးတကယ်။အခုတော့တော်တော်အေးရဲ့။အဲ့ဒါအိမ်ကမှန်ပါ။အမှန်ဆိုလို့ရှိရင်တော့စက်မှတ်တိုင်းပေါ့နော်။အိမ်ကနေ station ကို canton station ကိုတော်ပြီဆိုရင်စက်မှတ်တိုင်းတော့ taxi ရတယ်။ရန်ရှောက်ကျင်းပေါ့နော်။ရန်ရှောက်ကျင်းနဲ့အဆင်ပြေပါတယ်။ဒါနဲ့ရန်ရှောက်တာကဘယ်လောက်ကြာလဲဆို10မိနစ်လောက်ကြာ။အဲ့တော့ခါလေးကြာတော့ပြင်းတော့မရှောက်ချင်တော့။ဆက်ကြည့်ပါဦးနော်။ဘတ်ဆောင်ရတဲ့အချိန်ကပိုကြပါလေ။ကိုယ်ဗီဒီယိုလည်းရိုက်ချင်တာဆိုတော့ရန်ရှောက်တာပိုကောင်းတယ်ပေါ့။အိမ်လမ်းအရောဆိုကဒီကနေဒါလမ်းတွေကလူတော်တော်မရှိတလောက်ပါပဲ။အဲ့တော့ဒီလိုဟဲ့ဒါဆိုရက်ကော့ပေါ့နော်ရက်ကော့လိုသေးလေးရင်ပါဆိုရင်ဒီတိုင်းမရှိဘူးဒီနားကပန်းညံလေးရှိအနောက်ပါဆိုကလေးပေါ့နော်စော်နေတာ yeah that's it ရမ်းမယ်ထင်ပါတယ်ဆိုတော့ဆက်တော့လမ်းတော့တော်လှန်နေနေတိုင်းလာကလန်းလုံးကတော့ချေရွေးပွက်နေရမယ်ဆိုတော့ဆိုတော့ကလေးစော်နေပါတယ်โอเคတော့အခုကတော့လေရင်တနားရီလောက်ရှိပြီပေါ့နော်အာဗီဒီယိုတိုင်းကိုပြင်နေရတော့မနိုင်ကြရပါပဲဒါပေမဲ့အခြားပြင်ပြင်ရလေးရှိသေးကတယောက်သွားတာပေါ့အဲ့အခုကအเจ้าတော့မှာဖြစ်ပါတယ်ဆိုတော့ Douglas College ကဘယ်မှာရှိလဲဆိုတော့အာ New Watchman ကျလို့ခေါ်ရပေါ့နော်အဲ့ဒီဘက်မှာရှိရအဲ့ဘက်မှာရှိရတဲ့အဲ့ဒီဘက်က Campus ကိုတော့ပြီးတော့ဗီဒီယိုရိုက်မှာပေါ့နော်အဲ့တော့ campus ကခုတ်ကလမ်းကတစ်ခုရယ် new watchmaker တစ်ခုရယ်ဆိုတော့နှစ်ခုရှိရယ်အခုက new watchmaker ကိုတော့မှာပေါ့ဘာလို့လဲဆိုတော့ new watchmaker က main campus ပဲပေါ့နော်တော်တော်လေးစားရဟုတ်နားညမရယ်နားလာဆိုရင်အပင်လေးကိုညိုင်းနေရတယ် yes အဲ့တော့သွန်းနာချဲကြီးကတော့နောက်ကမြင်ခွင့်ပေါ့နော်ဒါကတော့အခုသွားနေတဲ့ရှေ့ရမြင်ခွင့်ပါရှင်မမင်းနေရတာတော့စတေရှင်ဖြစ်ပါတယ်ဟိုဘတ်စကဝင်သွားတဲ့အောက်လေးပေါ့နော်အဲ့ဒီစတေရှင်ကိုတွားမှဖြစ်ပါတယ် Joyce Collinwood Station လို့ခေါ်ပါတယ် Like it ပါခုမြင်နေရတဲ့သူတွေကတော့ယထာစီကိုပတ်စံကုန်သွားလို့ compass card ထဲကိုပတ်စံထည့်နေတဲ့သူတွေပါ Joyce Collinwood Station ကိုရောက်ပါပြီ Let's go ခု expo line ကိုစီမှာဖြစ်ပါတယ်ဒီမှာ expo line Canada line Millennium line ရှိပါတယ်ကျောင်းသွားတဲ့နေရာမှာအများဆုံးစီးပစ်တာကတော့ expo line ဖြစ်ပါတယ်နောက်တစ်ခုကဒီကနေဒါမှာပေါ့နော် bus တို့ဒီ train တွေတို့ဘယ်ချိန်လာမှာလဲဆိုတာကို Google Map မှာအချိန်ကြည့်လို့ရပါတယ်တော်တော်လေးကိုမှန်တယ်လို့ပြောလို့ရပါတယ်ကိုကစနစ်ခွဲရထွက်လို့ကျောင်းတနားရောက်မယ်ဆိုလို့ရှိရင်အဲတနားရောက်တယ်ပေါ့နော်အဲ့လိုမျိုးအချိန်ကို map ကနေပြီးတော့မှန်းလို့ရနေတော့ကောင်းတာပေါ့အဲ့တော့ဒီဘက်မှာကြည့်လိုက်မယ်ဆိုလို့ရှိရင်
သူ train လာမဲ့အချိန်တွေကိုလည်းရေးပြထားပါတယ်။ဟိုဘက်ကတော့ညဘက်က waterfront အခုဘယ်ဘက်က king george park ပေါ့နော်။အဲ့တော့ king george park ကိုစီးရမှာပါ။ train ကနောက်ထပ်5မိနစ်လောက်ဆိုလာပါပြီတဲ့။အဲ့တော့ train ခဏဆောင်းလိုက်ပါအောင်မယ်။train เนี่ยมองดูแม้ปอนเนาะชิยอนอกก็มองเนี่ยดูไม่ใช่หรอกนะถ้ามองดูแม้ยะท่าดิวะตื้อจริงเนาะจောက်เสียอยู่ปอนเนาะแต่แม้เลยดูโลเว้ยตั้วละดูแล้วสีหนีจ๋าปอนဆိုတော့ဟန်ချက်ညောင်းထိမ့်ပြီးတော့ပဲမတ်တရက်ပြီးရထားစီလာပါတယ22nd Street Station ပြီးလို့ရှိရင်နောက်ထပ်တမတ်တန်းဆိုလို့ရှိရင် New Westminster ကိုရောက်ပါပြီ။အဲဒီကြာလို့ရှိရင်တော့အကြောင်းကိုရောက်ပါပြီ။ကဲ။ကျောင်းတော့ကြတော့ရောရောက်ပါပြီ။ Compass ကတည်းကအဝင်တစ်ခါအထွက်တစ်ခါပေါ့နော်။ဆက်လို့ပြရပါတယ်။ကြိုက်တဲ့စကားလေကျောင်းကတော့နိုင်အောင်မဟုတ်ဘူးအခု train ကနိုင်ရွယ်လောက်စီးရတယ်ပေါ့နော်နိုင်ရွယ်လောက်စီးပြီးတော့ကျောင်းအောင်သွားရတယ်ဟောတော့ okay အခုလိုမျိုးရောက်ရောက်ချင်းကျောင်း bus ကရဲ့ရဲ့ချင်းပေါ့နော်ကျောင်းရောက်သွားဆိုတော်သေးရဲ့ရောက်မသွားဘူးအဲ့လိုမျိုးရောက်မသွားနဲ့ဘလောက်ဆိုးလဲဆိုတော့တောင်ကုန်းကြီးရဲ့အဲ့တောင်ကုန်းကြီးကိုတက်သေးရဲ့အဲ့တော့ဒါဒီနေ့ဆိုလွဲဝတ်မလာဘူးပေါ့နော်လွဲဝတ်မလာတော့တော်သေးရဲ့တောင်းတက်ဆောင်တော့အတိုင်းမသိဘူးပြီးတော့မလုပ်သားလဲအာလေကြီးရော laptop ကြီးကထည့်တာအဲ့တိုင်ဟိုယူတက်တာဆိုတော့နားကားတာပေါ့နော်အဲ့အမောကိုစို့နေရပဲအဲဒါပေမဲ့နည်းနည်းလေးဘယ်လမ်းကသွားလဲဆိုတော့တဝက်လောက်တက်ပြီးတော့လေကားရှိရတဲ့ပါကင်ထွက်ရနေရရှိတယ်အဲ့ကနေပြီးတော့အဲ့ပါကင်ကနေပြီးတော့ဓာတ်တွေကလည်းပို့တက်တာဒါတစ်ပြန်ဘော်ဒီရောင်းပါတော့တက်ရတာပါ
ခုကျောင်းရှိကလေကားတည်းကိုတက်ရပါတော့မယ်အဲ့တော့ဒီဗီဒီယိုထဲမှာနောက်ပိုင်းစကားပြောတဲ့အချိန်မှာမောနေရတွေ့ပါလိမ့်မယ်အဲ့ဒါဘာလို့လဲဆိုရင်စတေရှင်ကလာရတဲ့အချိန်ရောဒီလေကားတည်းကိုတက်လာရတာရောနောက်တစ်ခုက mask လေးအုပ်ထားရတာကြောင့်အသက်ကောင်းကောင်းရှူလို့မရဘဲနဲ့မောနေတာဖြစ်ပါတယ်နောက်ပိုင်းဗီဒီယိုတွေဆိုလို့ရှိရင်တော့ခဏနားပြီးတော့မှဆိုက်ရိုက်မယ်ပေါ့နော်ခုပထမဆုံးဗီဒီယိုမှာကျောင်းကြီးရပ်ပြကြင်တာမဟုတ်ဘဲနဲ့အရင်ထွက်လာတဲ့ရှုပင်းတွေပါတေးသေးချာချာလေး documentary တွေပုံလည်းမျိုးနဲ့ရိုက်ချင်တာဖြစ်တဲ့အတွက်ဗီဒီယိုကနည်းနည်းလေးရှည်သွားတာပါအဲ့တော့ကျောင်းအသေးစိတ်ကိုတော့ part 2အနေနဲ့ဆက်လက်ရိုက်ပြသွားမှာဖြစ်ပါတယ်စိတ်ဝင်စားရဆိုရင် channel ကို subscribe လုပ်ခဲ့ပေးပါ Douglas College အကြောင်းကိုတေးချာလေးရိုက်ပြသွားမှာဖြစ်ပါတယ်အားလုံးကိုအခုလိုမျိုးကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ် part 2မှာပြန်ဆောင်ကြပါမယ်Thanks for watching. Don't forget to subscribe my channel.